တရာမီဖုံမနာလာယောယောခွန်စိနောက်ရှင်အနာချုမေမောခြေတူနောက်ခရဲတော်တုံးကြမြဲမုစလောဆိုချံပေါလောင်တော်လုံးချောရဆုံးကြလို့စင်ဟိုင်အနာဟုကနေတော်တုံးကြမှာဖကန့်ချိုကိုကေဖုံမာပြုဝိနာချုံရူခဲနာရတော်တုံးခေါန်တော်မုံနာချုံဇဲဖြောက်လို့နာရူမုံနောင်လော့မဲဝပြုခိရူခဲနာရတော်တုံးရဲ့စမဘကောင်အရင်မဲကေပွေဝဲရူမုံဝပြုခိကေဖုံဆောင်နာချာတော်တုံးကြမြဲဆုံးကြလို့စင်ဟိုင်ကေပွေရမ်ထွန်ကေဖုံဆောင်လောရာဖကန်ကျူကိုကေဖုံမောင်ပြုရဲ့အယုမျိုးမူရူရဲ့တကျူရူခဲရူမုံကတော်ကျူကိုလင်းရာချောနာဂျုံညပြင်းနေရူတဲ့ဟိုငွဲနာရာအချောကေဖုံမောင်ပြုရဲ့ချိုကိုပါရာလေလိုပါအောက်ကစခင်မေမုံစီစင်းဝပြုရဲ့ဖကန်ကျူကိုမဲတာမခန်ဟောင်ပါဒီယံစန်တောင်နံပြေလွန်ခေါန်ခေါင်မဲဘာချောင်ရန်ဝေါဖုန်ကြီးချောင်ခေါင်ဖုန်ဖွတ်နာရုလုံးဝချက်ငိုင်ဝါရုတွေခူပါရအဲရာကျဖုန်မာပြုကြီးရာကျဖုန်ဆောင်တော်ရာအယုတဇတဆုလောနာနေတော်ကျူကိုညောင်းပြိရုမဲနာနာရုမုံအယုမျိုးတော်လုံးကေကူခဲလုံးနေကမုံကျဖုန်မာပြုကြီးတာရုမဲခူပါယူရာစေစင်းကျဖုန်မာပြုကြီးရဲ့ယင်ကတချိုးရမိငါခွန်ပြိပြိရာနာယံယံဝေါင္ကြမြေမလိညောင်းယူလွန်ယုံပတ်ဆောင်ပြင်းနေကတာရာအချိုကြမြေဂျိုးရုရဲ့ဝကောင်းချို့တံလို့နာနေခေမေခဲနာငါယံရေဂုတ်ကံချို့မဂျိုးရုမုံမဝင်းလို့နာရာအချိုလေးခူပါရာလဲလိုဝါအော်တိုဘိုက်ချေမေကမ်ခုဇိုးရှောက်ရဲ့နာဂျုံဂုတ်ခဲလို့ရုမုံတမျိုးဝဝကောင်းချို့တံလို့နာရုရေမြန်ကတကြံအောင်ဇိုးဇောက်ဇိုးရုမုံဝကောင်းမင်းတန်းဖုံထုတ်လို့ရအချော့စေစင်းဝကောင်းခုတ်မြင်တပ်ကြီးကြီးကားမို့ရှိယိုချေကြီးတပ်ကျူကိုယူမုံနာနာရအချော့ရခူပါရာမုံညာဝမောင်နောင်လော့ကျူကိုခုတ်စိန်နာမြုံရှုခေါင်တော်စိုးရမုံမုံမြင့်ရဆိုပြိုးဝင်ပြောရမုံဝပီဝီခုတ်ခဲလို့ရအချော့ခူပါရာလဲလိုဝါယောနောင်လော့ကျူကိုမဲခေါင်တော်ဆိုရာအချိုကျိုးရုမဲရှိတောင်ရှိစတာမြင်ကြတဲ့ချိုးရံမောင်းသိဆုကမခါလိုက်ဆောင်ပြည့်ထွန်းတော်ဖြစ်တော်ရာကျိုးကိုမဲလဲမုံကြောက်ရဲ့ခြေရံနာကျုံမကျွလျှို့တော်ဆိုလိုရုမုံကေကူခဲလုံနေရုတဲ့ဝပြိုကြီးမိဆောင်ခိုးနာကိုရုငိုင်အနာရိချိုကြောက်ကြမဲ့တော်ဆိုရုမုံခေါင်တုံးကြီးကြောင်နမ်တန်ကြီးကြောင်မြင်ကြီးကြောင်ကြံအလတ်တော်စင်ပြေရုံမို့ခိုးဝမကဲခိုးစိုးလို့ရစမငိုင်းရှောက်ကြီးရမကြွဘွေးလို့နေမြုံကဝပြူကြီးတားရုံမဲဟိုပါရာအနောက်အော်နောင်လွကျူကိုခုတ်ရမ်ကစ်တော်စိုးနာရူဟာမိုင်းနောင်မမုံကဲရဲ့လုံတုံကျူကိုခေါင်းတော်စိုးနာရာအချူရေဟိုပါယူရာမုံမြစ်စလီရှက်စမာဝကောင်အရင်ခေါင်းယန်ကြတာပြေMNDA ကြံကေခိုက်ပွေပွေမူဝိုခုချောအမ်ဆောင်ဘောက်ဇရူမူဝပြူဝီကေဖုံးဆောင်နာချာချိုခူပါရာအနာဝစမာဝကောင်ရဲ့ဟူပန်ဝပြူဝီမုံဘောဝင်းဆန်ဝကောင်ဘာချောင်ယန်ဝောင်ရဲ့ပါနန်ဆောင်ချုံဝီခေါင်လောဖုံဆောင်နာရာချိုဝပြူဝီချိုခူပါရာကေဖုံးဆောင်နာရာမူဟာအနာဝလဟာမုံကျော်ဝခန်းခမ်တုံဖုံးပြီဝါမူလောက်ချုပ်ထော်အောင်နာရာအယုတ်အနာရိချိုကြဖုံးဆောင်ချာရာမချွန်လောက်ချုပ်မဝူထော်အောင်မူတလောင်တံကျိုးစွန်းပြောက်နေရူတဲ့မိဆောင်ခိုနာကိုရုငိုင်အနောက်ရောကြဖုံးမောင်ပြုခိခိမဲဇိုလျှောက်ရဝကောင်းဖုံးအုတ်ခုချိုရဘုံထောက်ပြိနာရူမူကြဖုံးဆောင်ရာအယုတ်မြုံးလို့လုံးဇိုလျှောက်ကိုခဲလို့နေရူတဲ့မိဆောင်ခိုနာရာအချုပ်ဟောပါယူရာလုံးမြင့်လို့ထေချိုလာတော့ဟောရစ်မန်တို့လို့ပါလော်တော့တဲ့တင်းကျနာရာမြေဖုံမနာအလပ်ဖြစ်ရောက်ဟိုဟုံးစိနောက်ရှင်